TikTok ကနေကြိုဆိုပါတယ်ကျွန်တော်ကို like and share လေးလုပ်ပေးပါအောင်ဒီနေ့တရေယူစီမဲ့အိုးကြီးချက်လေးကိုပြမယ်เนาะတဲအိုးကအကြီးကြီးပဲပြီးလို့ရှိရင်ဥနီကလည်းတမျိုးအဝါရောင်လေးထင်းကလည်းပုံလိုက်ပဲသုံးတဲ့အမဲသားတွေကလည်းအများကြီးပဲအသုံးလိုက်အစ်စ်လိုက်ပဲเนาะထင်းနေဆိုရင်အပုံလိုက်နဲ့ကိုသွားရတယ်သူတို့ကလေ အမဲသားဒီကစားကြတာဒီနေ့ကဘယ်နေရာလဲဆိုဥဇဘက်ကစ္စတန်အဲမွတ်စလင်နိုင်ငံပေါ့နော်ဒါကြောင့်မလို့အဓိကတော့အမဲသားကိုစားကြတယ်ဒီနေရာကတော့အာရှမှာပဲရှိသေးတယ်เนาะရှင်းချန်းနဲ့နည်းနည်းနီးတယ်ရှင်းချန်းရဲ့ရိုးရာနဲ့လည်းနည်းနည်းယဉ်ကျေးမှုလည်းနည်းနည်းဆင်တယ်အစားအသောက်ကစပစ်တီးကိုအရန်သုံးတယ်ဒါရှင်းချန်းလူမျိုးလည်းအစားအသောက်စပစ်တီးကိုအရန်သုံးတယ်ကျွန်တော်တို့ရဲ့အဲတန်ပေါင်းနည်
ဒါကမုံလာဦးသူတို့မုံလာဦးကအဝါရောင်เนาะဒါပေမဲ့အနီရောင်လည်းရှိတယ်ခဏနေကြသူအနီရောင်ထည့်လိုက်မယ် ကျွန်တော်တို့မြင်နေကြမုံလာဦးအနီလာပြီเนาะမုံလာဦးအနီလည်းအများကြီးထဲ့တယ်။ရင်းစတော်ဘဲလုံးစတော်ဘဲလုံးထဲ့ပြီးလို့ရှိရင်စပစ်တီသူတို့ကအဲ့ဒီဥစ္စာတွေနဲ့လေအပေါ်မှာပိတ်ပြီးတော့ခါကြတော့အောက်ကမဲသားကနူးသွားမှာအဖုံးကိုဒီတေးတေးတစ်ခုပဲဖုံးတယ်เนาะတကယ်လည်းမျိုးအဲ့ဒါဖုံးတာလည်းမဖုံးတာလည်းဘာမှမကွာတော့ဘူးထင်တယ်။အမဲသားကအဲ့လိုမျိုးလှုပ်ပြီးတော့နှက်သွားတာဒီဘက်အိုးလက်ချ
ปลาดินูหลอกพี่สรแล้วตูลูกอ่ะยีแท้ไล่เดทะมิ้นแท้มาซอยีหลูเลยลิยีดิอ้ายแท้เดแท้พี่รอสั่นแท้เดตัวนี้เราตําบ้องเนี่ยตะเกณฑ์เนเน่ลิรอตูเลยเนาะแท้เดซาปลาดาไม่ตูล่ะลุเตะปုံซันเนี่ยเนเน่ตูตะโลเว้ยだแม้เราตําบ้องไม่ผอดตับอ๋อเนาะกูอถิ่นกูเปียวๆล่ะစံနဲ့လေအစာပလာတာတွေကိုအကုန်လုံးအပေါ်မှာပြန်ပိတ်လိုက်တယ်ပြီးတော့စံအပေါ်မှာဒီအချက်ကလေးတွေတွားပြီးဖုံးလိုက်တယ်ပေါ့နော်အိုးဖုံးလိုက်တဲ့အတိုင်းပဲသူကအဲ့တိုင်းလေးပဲချက်တာနော်အိုးတွေပါလေအဖုံးအကြီးကြီးမရှိဘူးရဲ့သားလေးရလေတရေတွေယူပြီးတော့စားချင်စရာလေးကြီးတဲ့လူတွေကလည်းအများကြီးပဲကြီးပါအောင်တူရစ်တွေပေါ့နော်အလုံးချက်လို့ပြုတ်လို့ပြီးပြီသူတို့လည်းဟင်းပွဲစပြင်ပြီเนาะဒီဥစ္စာပကံနဲ့ထည့်ပြီးတော့ငုံဦးလေးတွေနဲ့ပြင်ပြီးတော့ခါကြောင်စားတာဆိုင်ကတော့သူညာသလားမမေးနဲ့ကြည့်လိုက်ပါအောင်သူအပြည့်ပဲကျွန်တော်တို့လည်းမျက်လုံးလေးနဲ့စားလိုက်ရတာပေါ့เนาะအလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်